我叫你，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 我叫
ပါတခုမှအင်္ဂလိပ်မလေးကိုမလုပ်ထားပါဘူးလို့သူ့တော့မေ့ကြည့်ပါလို့သက်သက်မဲ့အဆုတ်ဆွဲခံရတာပါဆိုတော့ပြောပြီးနော်ဟုတ်ကဲ့ပါဟုတ်မိမဒီမူကိစ္စနဲ့ပတ်သက်ပြီးတော့တလားကိုပါမဒီကလေးမကိုဘာမှမလုပ်ထားပါဘူးမိမလုပ်ပါတယ်ဆိုဆွဲထားရပါနော်ကျွန်တော်တို့ဒီကလေးမလေးကိုတမိလို့တူမလို့စောင့်ရှောက်ခဲ့တာပါ ကျွန်တော်ခုပြင်နေပြဿနာကြီးပြင်မှာဖြစ်နေတယ်ပြင်မှာတွေးနေတယ်အများကြီးလွဲပါတယ်တရားဥပဒေကဖြည့်ရှင်းသွားမှာပါလို့နော်ဟုတ်ကဲ့ပါဘူးအဟုတ်ပါတယ်ဘာလို့ဆိုတော့မနေ့ကထွက်ဆိုချက်တွေကျွန်တော်နားထောင်တယ်ထွက်ဆိုချက်တွေမှာလည်းတွေးနေရတွေကအဟုတ်တာတွေပြောနေရတွေအများကြီးပါတယ်ဗျာဘာလို့ဘယ်လိုဖြည့်ရှင်းတော့မလဲသိဘူးအဲဒါကြီးကကျွန်တော်တရားဥပဒေကဖြည့်ရှင်းသွားမှာချုပ်ကိစ္စလေးကြီး
ตะเกเรอะหลอดจีเจเราเอาแน่ไม่จ่าบ่เราเอาแน่ไม่ยุ่งมาบ่เดี๋ยวเราเมม้าสุดเลยจีกิซามายังหูบ้ามาใส่เหมือนแท้โหไล่ล่ะบ่ดิมาคลีนี่ตาลีตะมีจ้องตะปุ๊กนี่ก็ไม่ใช่ตัวยาบ่มุนน่ะไปตะมีอ่ะมาบ่ได้กูก็ไม่เลิกดาบ่อะเนี่ยไอ้กายแกชิงก็มาลิสิบ่าตัวไม่ใช่ตัวยาบ่มุนน่ะไปตะมีอ่ะมาบ่บาลิพี่ๆเจเลยเค้าเนี่ยเนี่ยเจเจเนี่ยคลีใส่ปูเลยบ่เนาะดิมาแล้วกูวินนี่เนี่ยบ่เนา
Ya, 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 ya